ရှင်လန်းချောင်းပိတ်ဆို့တာကိုအစိုးရအဖွဲ့ကဖြေရှင်းတဲ့အနေနဲ့ဂုံတရာတစ်ခုတည်ဆောက်မှာဖြစ်ပါတယ်အဲ့လိုတည်ဆောက်ရမှာအခြေအနေအမှန်ကိုသိဖို့မြို့ကန်တွေနဲ့ဝင်ကြီးဌာနတွေကတွေ့ဆုံတာဖြစ်ပါတယ်ဆက်လို့ရေဝင်ကြီးဌာနဒုတိယဝင်ကြီးဦးကျော်နေကကျွန်တော်နဲ့ပြီးချက်ပြီအဲ့ဒါပြီးသွားရင်တရားရဲ့အောက်ခြေတွေမှာဘာလို့ပြင်မလဲတရားရဲ့အောက်ခြေတွေအကွာကျွန်တော်လမ်းလ
Dinagani, Kahayaku, Paki, Lumila, for a second stand of Bimala, second stand, Pima, Pima, Lazi, when even a second Pianto, Aguero, Lana, Junior, Mama Tomia, and Junior, Chef, Chef, Idea, Sakaja Lubi. I don't know, Dinagani, Idea, where you are. Taujan Lanoha, Shangon Bogulane, Shangon Pilan Songjenia Pedre, Shin Atualaha, Miaware. Shangong Bagulan Bagu, Gonjo Dra Saulo Mapibi, Shangong Pi Lambaguro, Nago Mula Mibin Landime Tashima Pibare, Adi Gonjo Drago, Ting Bong Chow Donjo, Gonjakan Saulo Mapibare, Nugan Rina Trison Wemaro, Dita Ganriga, Gonjo Dra Siman Gaintwe, A Tom Puman with Nalo Nelu Sujaware, Gonjo Dram Saulope, Sigame Lame Ziderine, Sigame Lambo Jatare Carigo, Ubria, Siganja Kindrain, Galan Jade Pianago. Pilezimelu, Swinwi Chavare. Gondra Solo Taha, Lanja de Kisago, Amandeke, Pilezimen, Nilan Piela Sobi, Taujan Yogan de Upite, Sia Utuminga, Swinu Wema, Mimian Gavare. Dinipila, Nami Machine, Zide, Nami Majatare Ka, Nami Majatare Psyche, Era de John Pit, Tau General Melu, Tonta, Tonu, Tonu, ဖြစ်တဲ့ခုကိုရှာတဲ့အခါမှာဂျီတူကခုနဲ့ကျွန်တော်မေးပြဒါဆော်ကားခြင်းမဟုတ်ဘူးကျွန်တော်ရက်စပက်ဝင်ကြီးရောတက်တက်လာတယ်ကျွန်တော်ပြစ်တို့ဒီနေ့အဲ့တရာကိုလုပ်ပြီးတမတ်အာမခံပြီးတော့ပြည်လေသွားမယ်လို့အာမခံတယ်အဲ့ဒါထောက်ကြံမျိုးကန်တူဖြစ်တဲ့မခင်မြတ်သူကတော့လမ်းဘေးဈေးတဲ့တွေနဲ့လမ်းဘေးရထားတဲ့ကားတွေကိုအတိပညာပေးကာလနဲ့အရေးယူဆောင်ရွက်ရေးကာလကိုတည်တည်ကြကြလှု
ထောက်ကြံမျိုးကန်တူကလည်းလူကြီးလမ်းကြောင်းရှိတဲ့အချိန်မှာလမ်းရှင်မီကျန်တဲ့အချိန်တွေလမ်းပြန်ပိတ်တဲ့အတွက်ကျန်အချိန်များမှာလည်းတာဝန်ရှိသူတွေကလှုပ်လှုပ်စေခြင်းနဲ့လို့ဆွေးနွေးပွဲမှာပြောပါတယ်ကိုတလောကကျွန်တော်တို့ဗိုလ်ချုပ်ကြီးမြောက်လမ်းကြောင်းလာသွားပါလားငါပါတဲ့အချိန်မှာဝင်တန်းတွေကတုံးရက်သက်တိုင်အလုပ်လုပ်ပြီးတော့ကားလည်းရှင်းတယ်ဈေးတယ်လည်းရှင်းတယ်လုံးဝကားလမ်းကရှင
ထောက်ကျမ်းမျိုးမှာအမှန်တကယ်လိုအပ်နေတာဟာဆေးရုံဖြစ်ကြောင်းလဲဒေတာကန်တွေကပြောကြပါတယ်အဲ့ဒီပြောဆိုမှုနဲ့ပတ်သက်ပြီးစမှုလက်မှုနဲ့လမ်းမဆက်တဲ့ဝင်ကြီးဒေါ်နီလာကျော်ကအခုလိုပြောပါတယ်ဆေးရုံကဂျမားနဲ့ဟိုဂျမားရဲ့နေပတ်သက်တာဂျမားတာဝန်ကဝင်ကြီးတော့မဟုတ်ပါတော့ဒါပေမဲ့ဂျမားတို့ဒီတလောက်ကဒီထောက်ကျမ်းမှာရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းကလာတဲ့လူနာအားလ
ကျွန်တော်တို့ကအနည်းဆုံးကရင်၃၀၀ဆံဖြစ်ပါလိမ့်မယ်။အနည်းဆုံးရလား၅၀၀လားကျွန်မမသေးခွဲလို့ပါ။ဟိုကရင်တထောင်အောင်ဖြစ်ချင်းဖြစ်နိုင်ပါလေ။ထောက်ကြံမျိုးကအများစုကတော့ကြက်သိန်းပေါင်း၆၀၀ကုန်ကြမဲ့ဂုံဒရာမတီဆောက်ဖဲတောင်းဝင်းရှိစီမင်တာယာ၏ကော်မတီတွေရင်းနှီးရဲတွေအုပ်ချုပ်ရေးပိုင်းတွေကအလုပ်ကိုတည်တည်ကြကြလှုပ်ဆောင်ဖို့ဆွေးနွေးကြပါရတယ်။ထောက်ကြံလမ်းဆောင
အစိုးရအဖွဲ့အသီးသီးနဲ့လွှတ်တော်တွေရဲ့ဆုံးဖြတ်ချက်ကိုကြည့်ပြီးဆောက်လုပ်တင်မလုပ်တင်ကိုလည်းပြန်လည်သုံးသပ်မှာဖြစ်တယ်လို့သိရပါပါတယ်ခင်ဗျာ။